ဘွာအခုဗီတာတိုင်း fresh blade daily feminine wash အတွက် photo shoot တင်လေးလုပ်နေရပါအနက်လေးကလည်းချက်စရာကောင်းတယ်နော်စမ်းသုံးကြည့်ကြပါMegan Aindo ရဲ့နောက်နှစ်အတွက်တည်းမှာဒိုင်ဖြစ်ပါလာမယ်။အဆိုတော် Katy Perry ကဒီပြိုင်ပွဲရဲ့ရည်ရွယ်ချက်ကိုပြောင်းလဲသွားမှာမဟုတ်ပဲအရင်ချင်းရှိတဲ့ကျေပွင့်ကိုရှာဖွေသွားအောင်မှာပဲလို့ဆိုပါတယ်။ဒါပေမဲ့အဲ့ဒီကျေပွင့်ဖြစ်မဲ့သူဟာဆုံးဖြတ်ချက်ခိုင်မာရမယ်လို့ဆိုပါတယ်။ Some people they don't know that there are တချို့လူတွေကသူတို့မှာရွေးချယ်စရာတခြားလဲကြောင်းတွေရှိတယ်ဆိုတာကိုမသိကြဘူးရှင်။ဒီပြိုင်ပွဲကပေါ်စတာတယောက်ဖြစ်ဖို့အတွက်ပဲမဟုတ်ပါဘူး။တန်းဆက်စရာတွေနောက်ကန်စကားပြောကြွန့်ကျင်သူတွေလည်းရှိမယ်။အကစရာလည်းဖြစ်ချင်လည်းဖြစ်မယ်။တချင်းရင်မယ်တချင်းထုတ်မယ်ပေါ့။အဲ့လိုမျိုးရှော့စရာလမ်းတွေအများကြီးရှိပါတယ်။လမ်းကြောင်းမှန်မှုအကူအညီလေးနည်းနည်းယူဖို့ပဲလိုမှာပါ။အမေရိကန်အိုင်ဒေါ်ပြိုင်ပွဲကို2002ခုနှစ်ကနေ2016ခုနှစ်အထိ Fox ရုပ်သံလိုင်းကထုတ်လွှင့်ပြသခဲ့တာဖြစ်ပြီး Gary Underwood, Jennifer Hudson နဲ့ Kelly Carson တို့လိုနာမည်ကြီးအဆိုတော်တွေကိုမွေးဖုတ်ပေးခဲ့ပါတယ်။ဒီအထက်မှာ Randy Jackson, Simon Cowell တို့ကဒိုင်အဖြစ်ပါဝင်ထားပြီးဒပိုင်းကိုလူအယောက်တန်း30ကျော်ကြီးရှုခဲ့တဲ့ကိုနှစ်ဆက်တိုက်နံပါတ်1ရုပ်တံအစီအစဉ်အဖြစ်ရပ်တည်နေခဲ့တာပါ။အဆိုတော် Katy Perry ကတော့ပြန်ဝဲဝင်တွေရဲ့အရေးချင်းစစ်ပွဲမှာဒိုင်အဖြစ်ပါဝင်ခဲ့တာဖြစ်ပါတယ်။အမေရိကန်အိုင်ဒေါ်ရဲ့နောက်ထပ်ဒိုင်တဦးဖြစ်တဲ့အဆိုတော်လီယိုနယ်ရစ်ချီကတော့ဒီ show မှာဒိုင်လို့ဖြစ်ခဲ့တဲ့အကြောင်းအခုလို့ပြောပါတယ်။ Person for me, I am at that stage in my life where I have a choice.I can do the documentary, I can do my book. ဘုဟုကြီးပြောရင်တော့ကျွန်တော်ဘောမှာရွေးချယ်စရာအချိန်ရှိခဲ့တော့မှာပေါ့ကျွန်တော်မှတ်တမ်းရုပ်ရှင်ရိုက်နိုင်တယ်စာရေးနိုင်တယ်ဒါမှမဟုတ်စူပင်ညှိဆိုင်သွားပြီးကလေးတွေစုပြီးတော့1968လောက်တုန်းကပြည့်ပြည့်တည်ပြန်ပြောရင်တဘွားလုံးကုန်ဆုံးသွားလို့ရတယ်ဒါမှမဟုတ်ကျွန်တော်ကတင်ပေးနိုင်တယ်ဒါကကျွန်တော်ဆရာလုပ်လို့ရတဲ့အချိန်ပေါ့လီယိုနယ်ရစ်ချီဟာပါမစ်ရှင်လေးတွေကိုမြေတောင်မြောက်ပေးနိုင်ဖို့အတွက်ဒီပြန်ပွဲမှာအကယ်ဖြတ်တိုင်တူဦးအဖြစ်ပါဝင်ခဲ့တယ်လို့ဆိုပြီးနောက်ထပ်အကဲဖြတ်တိုင်တူဖြစ်တဲ့ Loose Brian ကတော့အရင်တုန်းကဒိုင်တွေနဲ့လက်ရှိဒိုင်တွေကိုမနှိုင်းယှဉ်ဖို့ပြောခဲ့ပြီး American Idol ဟာအမြဲတမ်းအစ်စ်တွေပဲယူလာတာဖြစ်တယ်လို့ဆိုပါတယ်